ဆက်လက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်ရှင်ဒုတိယကမ္ဘာစစ်အတွင်းဂျူးလူမျိုးတန်းကျော်အသက်ခံခဲ့ရတဲ့ပိုလန်နိုင်ငံကအောက်ရှဗစ်ဘီယက်နောင်းနာစီအချင်းစကန်ဟောင်းနေရာကိုအမေရိကန်အောက်လွတ်တော်ဥက္ကဋ္ဌနန်စီပလိုစီဦးဆောင်ပြီးပါတီကြီးနှစ်ရက်စလုံးကလွတ်တော်အမတ်တွေပါဝင်တဲ့ကိုယ်စားလှယ်အဖွဲ့အင်္ဂါနေ့တုန်းကတွားရောက်ခဲ့ပါတယ်။လွန်ခဲ့တဲ့85နှစ်ကမဟာမိတ်တပ်ဖွဲ့တွေရဲ့ကူညီတိုက်ခိုက်မှုနဲ့ဒီအချင်းစကန်ပြည်လဲလွတ်မြောက်ခဲ့တဲ့နှစ်ပတ်လည်အဖြစ်အဓိကထိမ့်မဲ့အခမ်းအနားကိုတော့ဂျေရုဆလင်မြို့မှာဒီကနေ့ကျင်းပမှာပါ။နိုင်ငံပေါင်း90ကျော်ကကိုယ်စားလှယ်တွေနဲ့ဒီအစုလိုက်ပြုံလိုက်တက်ဖြတ်ခံရမှုအထွန်းမှာအသက်မသေးလွတ်မြောက်ခဲ့တဲ့ဂျူးတွေအဲ့ဒီမှာစုဝေးကြမှာပါ။အောက်လွတ်တော်ဥက္ကဋ္ဌပလိုစီလည်းဒီပွဲကိုတက်ရောက်မှာဖြစ်ပြီးတော့ကမ္ဘာတဝန်းဂျူးစန့်ကျင်မှုတွေပြန်လည်ဖြစ်ပေါ်နေတဲ့အပေါ်မှာဟန့်တားနိုင်ရေးပြောဆိုဆွေးနွေးကြမှာလည်းဖြစ်ပါတယ်။ VOA သတင်းတောက်စက်တီစာဟုတ်ပေးပို့ထားတဲ့သတင်းကိုကိုကျော်ကျော်သိန်းကပြောပြပေးပါလိမ့်မယ်ရှင်။ဆွီဒင်နိုင်ငံမှာနေထိုင်နေတဲ့ပိုလန်နိုင်ငံပေါ်အသက်94နှစ်အရွယ်ဆရာဝန်တူဖြစ်သူလီယွန်ဗိုင်းထော့ပါAuschwitz Nazi ဂျင်းစခန်းကနေပြန်လည်လွတ်မြောက်ခဲ့သူတွေကတအူးဖြစ်ပါတယ် Today are young Poles marching on the streets in the towns of the country of my birth ကျွန်တော်မွေးစားဒီပိုလန်နိုင်ငံအမျိုးတွေမှာဒီနေ့ခေတ်ပိုလန်လူငယ်တွေလမ်းမတွေပေါ်ထွက်ပြီးသူတို့ကိုသူတို့ Nazi လက်သည့်တွေအဖြစ်ဝတ်ဆောင်တွေကြွေးကြော်တမ်းနေနဲ့အော်ဟစ်ချီတဲ့နေကြတာရှိပါတယ်နာဇီတွေလက်ချက်နဲ့တည်ဆုံးခဲ့ရတဲ့ပိုလန်သားတွေရဲ့မျိုးဆက်တွေကဒီကနေ့သူတို့ကသူတို့နာဇီတွေဖြစ်ခံယူနေတာမယုံနိုင်စရာပါပဲ။အော့စဖစ်အချင်းစကန်လွတ်မြောက်ခဲ့တဲ့နှစ်ပတ်လည်အထိမ်းအမှတ်ပွဲမှာဗိုက်တော့ကသူ့ရဲ့အတွေ့အကြုံတွေကိုမျှဝေမှာဖြစ်ပါတယ်။ဂျာမနီနိုင်ငံအက်ဆန်မြို့မှာတော့ဂျူးတွေအစုလိုက်အပြုံလိုက်တပ်ဖြတ်ခံခဲ့ရတဲ့ဟိုလိုကော့စ်အောက်မေ့ပွဲအဖြစ်အသက်ရှင်လွတ်မြောက်ခဲ့သူတွေရဲ့ပုံတွေကိုဓာတ်ပုံပြပွဲမှာခင်းကျင်းပြသထားပါတယ်။ဒီလိုအောက်မေ့ပွဲအထိမ်းအမှတ်တွေကအရေးပါတဲ့အကြောင်းဂျာမနီဝန်ကြီးချုပ်အင်္ဂလာမာကဲလ်ကပြောပါတယ်ဂျာမန်တွေကျူးလွန်ခဲ့တဲ့ဂျူးတွေတပ်ဖြတ်ခံရတဲ့ဖြစ်ရပ်ကလူသားလူတစ်ရပ်လုံးအပေါ်ကျူးလွန်တဲ့ရာဇဝတ်ပြစ်မှုကြီးဖြစ်တယ်ဆိုတာကိုမေ့ရမသွားပဲကျမတို့ကိုတာဝန်သိစိတ်တွေရှိလာအောင်အခုလိုကျမတို့မြင်ရတာကြားရတာတွေ့ရတဲ့အောက်မေ့ပွဲတွေအားလုံးကအရေးပါပါတယ်နာဇီအကျဉ်းစခန်းမှာထိန်းသိမ်းခံခဲ့ရဘူးတဲ့အကျဉ်းသားအတော်များများသူတို့ရဲ့မိသားစုဆွေမျိုးတွေနဲ့ပြန်ပြီးမဆက်ဆက်နိုင်ကြသေးပါဘူးဒါကြောင့်ရှမ်အိုလမ်အောက်မီဝဲစင်တာကသိပ္ပံပညာရှင်တွေကတော့လူရဲ့မျက်နှာကိုဖတ်နိုင်တဲ့ခေတ်မီနည်းပညာသုံးပြီးသူတို့ကိုကူညီဖို့စူးစမ်းနေပါတယ်။နာဇီအကျဉ်းစခန်းတွေနဲ့ဂျူးရပ်ကွက်တွေကနေရထားတဲ့ဓာတ်ပုံတောင်းနဲ့ချီကိုဒီစင်တာမှာစုဆောင်းထားပြီးမိသားစုရဲ့ဓာတ်ပုံတွေနဲ့ပြန်ကိုက်ကြည့်ပါတယ်။ မိတ်ကဒမော့တက္ကနိုလော်ဂျီချွန်နော့မိတ်ကဒမော့ချနခုမစ်တမ်ရှင်ဘာ။ဆင်းမြင်နည်းပညာမျိုးစုံကိုကျွန်တော်တို့သုံးပါတယ်။ကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုပြန်ရှာချင်ကြတဲ့သူတွေကိုခမဲ့ကူညီပေးပါတယ်။ဟိုလိုကော့စ်မတန်တွေကိုလည်းကာဝယ်ဖို့ဖြစ်ပါတယ်။ဂျူးတွေတန်းတဲ့ချီတက်ဖြတ်ခံခဲ့ရတဲ့အော့စဖစ်အချင်းစခန်းပြန်လည်လွတ်မြောက်ခြင်းနှစ်ပတ်လည်အထိမ်းအမှတ်ကိုဒီကနေ့ဂျေရုဆလင်မြို့မှာကျင်းပမှာဖြစ်ပြီးဟိုလိုကော့စ်ဖြစ်ရပ်ကိုလက်မခံငင်းဆန်နေကြသူတွေနဲ့ပတ်သက်လို့လည်းဆွေးနွေးကြမှာဖြစ်ပါတယ်။ဒီဆွေးနွေးပွဲကို American Auditor ဥက္ကဋ္ဌနန်စီပလိုစီဦးဆောင်တဲ့လွတ်တော်အမတ်6ဦးပါအဖွဲ့လည်းတက်ရောက်မှာပါ။သူတို့ဟာပိုလန်နိုင်ငံကအော့စဖစ်အချင်းစခန်းရှိရာကိုလည်းအင်္ဂါနေ့ကတွားရောက်ခဲ့ပြီးအကျဉ်းသားတွေတက်ဖြတ်ခံခဲ့ရတဲ့ Dead Wall နေရာမှာပန်းခွေချခဲ့ကြပါတယ်ခင်ဗျာ။